Sipchi Pongu Lila Chen Abide Nip Nero a say so that Apchitia, Badam Chitia, Koroto Jondiarigo Me be a Jondiari Sozima Chilla Chidoja, Chitia, Lupiora Chitti Lucian, they say her chessin, Chokia be a Dolishi.แต่เราเสียก็เสียใจสุดเนาะจังเดียร์นี่ก็เสียเลยชีวิตดีเดียร์ที่เสียก็เสียเลยชีวิตมาตอนเดียร์เรามาเสียเสียเลยจังเดียร์นี่ก็เลยชีวิตดีเดียร์เสียเดียร์เลยเสียเลยชีวิตปอนนี่จังเดียร์เปลี่ยนตัวแล้วเนี่ยเดียร์เสียชีวิตมาเยอะแต่ตัวแล้วดีเพราะว่าตอนเดียร์มาเรื่องจังเดียร์นี่ก็พูดอยู่那比如进来的时候先如果妈妈那干路也很大路去老里上来压的这些生意的苦给他看到压哪里你要让妈妈问咋来的时候可能也问咋他可能也是平时平时压的他叫压的话就是交替压力不是老路压的话都到生朝来压的那么好给他看到Pāvādā swāāne yattāṁ jīnē lūk tīlūk jau. Pāvādā khū nīnē lūk yattāṁ nārā sīdē, vēgvā mīyūrāṁ sū, ālūk tījāne dāyē, ātīnyā tātā, sīmē tātāvā, tīnyā mē tātāvā. Tīnyā vū gāngsī tāpīrāṁ jau rā, tīnyā māṁ sī, sīlēm sī, vīrānā lēm sī, pātā lēm sī, pāvām sī, ūrū sū any that do have shinni e chen so le say se ha kita kana yattan dwa re lo lo pyo ba jao yattan dwa lo se a chang ni ko yan lai lo a chou pyat dwa le tbo era tan ni ya le ma a chang ni e sat le phit ni de de ya kala ba lo say ha be ro ma yattan dwa ma mho ku phit ni ma be lo da jao mo lo say a sin ma phit ni de thu say sin ma pa wen dwa re kan ta ya le ha bwa当年呀嘛，刘爷啊，干这嘛被逼了没落出来的。刘爷是一生的嘛，干哈，手里烧米皮上皮了，土干也就看啥家呀东西。刘爷也是出生来年嘛，干哈温暖了，喏。后来讲我说的，下个月来嘛比就比这样不行，过了年过单了嘛呗，过天嘛不行。后来没那个。Sai Chippon Lila Jain Sureniyama Aloma Mija Valide Miya Wutu Ne Ayo Songzi Mi Dware Kama Sai Chite Bethe Belu Jau Songzi Jada Lelo Sunoshin Parne Belu Jau Songzi Dwaro Sunin Pegani Songzi Dwaro Sunin Turu Nakuye Songzi Ya Risonya Takaba Kriye Shinere Oh.所以呢，还有那从事过呀，这个干部的心里的，哎，那叫我们三位长官里呢，表面上有五处还有传达路放松与坚强，谁批评的，谁批评我的路标了？哎，那这个呢，第四标呀，哎，还有呢，谁呢，从我这。过去六十多岁，十多亿南疆宝，得到了不了人说的，他为什么第二道也是抓了，他看都走了。他看了呢，这个呢，一转六年，一转六十三年，所以他看会走哪里啊？肯定看会走哪里，好个了。一转二十年六年，一转二十年六十多年，好哩，他看会稳下来的。เออเราเวเปลี่ยนอะไรอายุเนี่ยเปลี่ยนสิ่งที่สุดมีอ่ะที่ถ้าเขาสอนลูกยันนั่นมาถ้าเขาชอบเอาสิ่งนี้ไอ้ถ้าเขาชอบเอาสิ่งนั้นตินซาบีก็เปลี่ยนแล้วตินซาบีก็เปลี่ยนถ้าเกิดปกติถ้าเขาสอนบาดเจ็บต้องใช้ในโรงพยาบาลที่ปกติถ้าเขาสอนดูแลยากต้องใช้ปกติถ้าเขามาทว่าล่าสุดเนี่ยสกลงนี่ดีเทรนท้าบงกว่าตัวดุยสนาอรันดีกิสันดี
ဒီလိုပြောတာအဲ့တော့နှစ်ယောက်သောသူဆိုတာဘယ်လိုပြောတော့ဆိုဝင်တဲ့လူနဲ့ထွက်တဲ့လူပေါ့ဒါဆိုတာအသုံးပြုတာဝင်တဲ့လူနဲ့ထွက်တဲ့လူကလွဲပြီးဒီပြင်လူအသုံးပြုတာရှင်းနေတာဟုတ်ပါဘူးအဲ့တော့ဒါဆိုတာဒီနှစ်ယောက်သုံးတာပဲဝင်တဲ့လူကလည်းဒီတကားကပဲဝင်တဲ့ထွက်တော့လည်းဒီတကားကပဲထွက်တယ်ဒါကြောင့်မို့ ဒွါရဆိုတဲ့စကားလုံးကဒွီအရဆိုတဲ့စကားလုံးနှလုံးကိုပေါင်းလိုက်တာဒွီဆိုတာနှစ်ခုလို့အဓိပ္ပာယ်ရတယ်နှစ်ခုနှစ်ယောက်အရဆိုတာအသုံးပြုရသွားရလာရထုတ်ဝင်ရလို့ဒီလိုအဓိပ္ပာယ်နဲ့ဒွါရဆိုတဲ့စကားလုံးလေးကိုသုံးလိုက်တာနောက်တနည်းအားဖြင့်ဒွါရဆိုတာပိတ်ဖို့ဖွင့်ဖို့အဓိကကတော့ပိတ်ဖို့ကအဓိကပါခွင့်ထားတာသဘာဝအတွက်သူဖွင့်ထားပြီးလား တကားကတကယ်ရတော့ပိတ်ဖို့တတ်ကြတာပဲဟုတ်တယ်မလားဖွင့်ဖို့တတ်တာမဟုတ်ဖွင့်ဆိုတာအလိုရဲ့ပွင့်ပြီးသားပဲမဟုတ်လားအဲ့ဒီပွင့်နေတဲ့ဟာကိုတကားတတ်လိုက်လို့ရှိရင်ပိတ်လို့ရတော့အဓိကကတရားဝင်လို့ဒွါရတံဝရနေတို့ပါဠိကျမ်းကများမှာဆိုထားတယ်ဒွါရဆိုတဲ့စကားလုံးဟာတဲ့ပိတ်ဖို့ပိတ်ဆို့ခြင်းဆိုတဲ့အနေကိုခေါ်တယ်အဲ့တော့တကားဆိုတာပိတ်ဖို့ဆိုတော့ အပြင်နဲ့အတွင်ဆက်သွယ်လို့မရအောင်ပိတ်လို့ရတဲ့အရာမျိုးကိုတကားလို့ဒီလိုခေါ်ပြန်တာပေါ့။ကောင်းပြီအဲ့ဒီတကားဆိုတဲ့ဟာတင်စားပြီးတော့သုံးထားတာ။ဒီတကားဆိုတာနေရာမှာပြောတယ်အာယုံရဲ့ဝင်ရထွက်ရအာယုံရဲ့ဝင်လာရဝင်ပေါင်းကြီးလို့အာယုံကနေပြီးတော့ဝင်လာတဲ့အခါကျတော့မှခုနကတည်းက စိတ်နဲ့စိတ်ဖြစ်ပေါ်လာမှုဆိုတာဖြစ်ပေါ်လာတာ။ဘုရားလည်းပဲတစ်ခါကြည့်မယ်ဆိုလို့ရှိရင်အာယုံကဝင်လာတယ်လို့စိတ်ကအာယုံစီရောက်သွားလို့ရှိရင်စိတ်ကလည်းဒီတကားကပဲထွက်တယ်လို့ပြောလို့မရဘူးလား။ရနော်။ဒါကြောင့်မို့လို့စိတ်နဲ့အာယုံတို့ရဲ့ဒေရီဆရာတော်ကြီးကဘယ်လိုဖွင့်ဆိုတော့လို့ဆိုတာအဓိပ္ပာယ်က အာရမဏိကဆိုတာအာယုံပြုတ်တဲ့စိတ်တရားတွေအာရမဏဆိုတာစိတ်ရဲ့ပျော်မွေ့ရာအာယုံတွေအဲ့ဒီအာရမဏိကဆိုတဲ့စိတ်တရားတွေနဲ့အာရမဏဆိုတဲ့အာယုံတရားနှစ်ခုရဲ့ဝင်ရထွက်ရဖြစ်သောကြောင့်တကားလို့တွာရလို့ဒေဝိဆံတို့ရဲ့သူ့ရဲ့ပရမတ္ထဒီပတိကျမ်းမှာဒီလိုဖွင့်ဆိုတာအဘိဓမ္မာထဝိပါဝဏီတို့ဆိုတဲ့ဒီကကြောင့်ကျမ်းကြတော့အဲ့ဒီအဓိပ္ပာယ်မျိုးမဟုတ်ပဲနဲ့ အဝိဇ္ဇာသာသောစိတ်တို့ရဲ့ဖြစ်ရအဝဖြစ်သောကြောင့်တကားလို့လေရိစာရောကြီးကမကြိုက်ဘူးဒီအဓိပ္ပာယ်ကမဟုတ်ဘူးတဲ့။ဒါဖြစ်လို့ဆိုစိတ်ကြည့်ဖြစ်တာမဟုတ်ဘူးအာယောဟာလည်းပဲဒီတကားကဝင်တာပဲ။အဲ့တော့လေရိစာရောကြီးအဓိပ္ပာယ်ကပို့ပြီးတော့ပဋိကေကြတာပေါ့နော်။လက်တွေ့နဲ့ပို့ကြတယ်။ဒါကြောင့်လေရိစာရောကြီးကအဘိဓမ္မထသင်္ဃာအကျမ်းကိုဖွင့်ဆိုတဲ့အကျမ်းမှာမူလကသုံးညံ
ဒီကနေ့ကျွန်တော်တို့ခေါ်ရတဲ့စာပေလောကအဲ့ဒီတင်းညိုဒီကသုံးညနဲ့မှာပထမဈာန်ကအပြီးမှထတဲ့ငဟောင်းနာပြီးမှဈာန်ကိုဖွင့်ဆိုတဲ့ဒီကဟောင်းထို့တော့အကျဉ်းချင်းဖွင့်ဆိုတဲ့သင်္ခေပဒီကအဲ့ဒီသင်္ခေပဒီကဆိုတာဗမာပြည်ကစပဒါလို့ခေါ်တယ်တတ္တမဆောင်နိဗ္ဗာန်မထေရ်ကံခေတ်ကရေးခဲ့တဲ့ဈာန်ကို အဲ့ဒီတော့မှနာမည်ထင်ရှားကျော်ကြားတဲ့ဒီကနေ့ခေတ်စာသင်လောကစာသင်သားတွေလောကဘုန်းကြီးပညာရေးပရိယတ်ပညာရေးမှာဒီကနေ့ထိနာမည်ကြီးပြီးသုံးနေတဲ့ကျမ်းကတော့အပိဓမ္မထဝိပါဝဠိကျမ်းကိုခေါ်တယ်အဲ့ဒါကိုနာမည်ကျော်ကြားသည့်အတွက်ကြောင့်ဘုရားခေတ်ကစာပြီးရှင်ရိယဝန္တကိုကျောင်းပြုပြီးတော့စကိုင်းတောင်မှာ ဒီမိုးဆရာတော်ကြီးစီစာလာတင်တဲ့ရှင်ရိယဝန္တကဒီကာကျော်ကျမ်းရဲ့အဖွင့်ကြီးကိုအဲ့ဒီပြိဓမ္မတ္တသင်္ဃဥက္ကောင်ကြီးကျမ်းရဲ့အဖွင့်ကိုမဏိတာရမေစုသာဆိုတဲ့နာမည်နဲ့ကြီးတယ်အဲ့ဒီကနေစပြီးတော့ဒီကာကျော်ဆိုတဲ့နာမည်ထွက်လာတယ်ဒီကာကျော်ဒီကနေ့ထိအောင်ဒီကာကျော်လို့စာသင်သားလောကမှာအသိများတယ်အဲ့ဒီဒီကာကျော်ကျမ်းရဲ့ဖွင့်ဆိုချက်တွေကို တကယ်စာတတ်တဲ့ဗမာပြည်ဆရာတော်ကြီးတွေကမကြိုက်ကြတဲ့အချက်တွေပါဝင်နေပေါ့
အဲ့ဒီထဲမှာတချို့ကတော့မကြိုက်တာမကြိုက်ဘူးပဲပြောတယ်လယ်ရီဆရာတော်ကြီးကတော့ပရမတ္ထဒီပနီဆိုပြီးတော့သူကျမ်းထဲမှာမကြိုက်တဲ့အချက်ပေါင်း140လေးဆိုထုံထုံပြီးတော့မမှန်ဘူးမကောင်းဘူးဆိုတဲ့စကားလုံးတွေကိုအသုံးပြုပြီးနတ်တုံတရာနတ်တုံတရာဒါလည်းမကောင်းဘူးဒါလည်းမကောင်းဘူးဒီအခွင့်မကောင်းဘူးလို့ဆိုပြီးတော့ပယ်ချက်ခဲ့တာလေးရှိခဲ့တယ်နော်ဒါတော့လယ်ရီဆရာတော်ကြီးနဲ့သဘောမတူတ
ဒီကကျော်ဆရာတဲ့ဒိဋ္ဌိဆရာတော်ကြီးရဲ့အဓိပ္ပာယ်ဖွင့်ဆိုမှုတွေကပို့ပြီးတော့လက်တွေ့ကြတယ်လို့ပြောရမှာပါတချို့ပညာရှင်တွေကဒိဋ္ဌိဆရာတော်ကြီးရဲ့ဖွင့်ဆိုချက်တွေကတချို့ကပို့ပြီးတော့အဓိပ္ပာယ်ရှိတယ်အဲ့ဒီဒီကကျော်ဆိုတဲ့ဝိပါဝိနေကျမ်းကတော့ဒီကိုကျွမ်းမှန်ကြီးခဲ့တဲ့ကျမ်းဒီကိုကရေးတဲ့ကျမ်းအဖွင့်ဆို ပါဠိစကားလုံးလှပချောင်းမို့တယ်သို့တော့အတိပ္ပယ်အယူဆတွေကတချို့နေရာမှာမှန်တယ်မို့မရှိဘူးအခုဓွာရနဲ့ပတ်သက်ပြီးတော့သူကဘာဖွင့်ထားလို့ဆိုအဝိဇ္ဇာဆိုတော့စိတ်တွေဖြစ်ရအဝါဖြစ်တော့ကြောင့်ဓွာရလို့ဆိုဒေဒီဆရာကြီးလက်မခံဘူးအဲ့ဒီအတိပ္ပယ်ပါဠိရုံးဆိုရင်ねစိတ်တည်ကြီးဖြစ်တာမဟုတ်ဘူးတဲ့အာယုန်နဲ့ဖြစ်နေပေါ့ဒီတကားမှန်တယ်ကေဘုန်းကြီးတို့လက်တွေ့ကြည့်လိုက်မယ
ဆက်ခုတွာတာဆက်ခုတွာတာဆက်ခုတွာတာဆိုတာအလုံးကြီးကြတဲ့အတိုင်းဆက်ခုပတာရယုတ်ကလေးကိုခေါ်တာမျက်စိထဲမှာရှိတဲ့အခြေတက်ကလေးကိုခေါ်တာနော်ညလုံးကြီးတစ်ခုလုံးကိုခေါ်တာမဟုတ်ဘူးညလုံးကြီးထဲမှာရှိတဲ့အခြေတက်ကလေးကိုခေါ်တာပြန်ပါကယုတ်ပုံကလေးလာထင်တဲ့အခြေတက်ကလေးကိုခေါ်တယ်အဲ့ဒီအခြေတက်နဲ့ဆက်သွယ်ပြီးလှုပ်ရှားသွားတဲ့အာဒါတွေလည်းအပါဝင်ပေါ့ဆက်ခုပတာရဆိ
ဘယ်နည်းအောင်ရောက်သွားတော့လို့ဆိုရင်မျက်စိတွေကိုနားထင်လိုက်တဲ့ရုပ်ပုံကမနောဒွါရလို့ခေါ်တယ်ဘဝစိတ်ကြီးအောင်ရောက်တော့အဲကြောင့်မို့လို့အာယုန်တစ်ခုကမျက်စိကမြင်စရာအာယုန်လေးတစ်ခုကိုမြင်လိုက်တာနဲ့တည်းပဲနဲ့မျက်လုံးထဲမှာနားထင်တယ်လို့ဘဝစိတ်ဆိုတဲ့မနောဒွါရမှာလည်းပဲလာပြီးတော့ထင်တယ်တပြိုင်နက်ထင်တာ အဲ့ဒါလေးနေထက်ကြဆရာကြီးကဘယ်လိုရှင်းပြတော့ဆိုရင်ငှက်ကလေးတစ်ကောင်တစ်ပင်ပေါ်နားလိုက်လို့ရှိရင်ငှက်ရဲ့ခြေထောက်နဲ့တစ်ပင်ပေါ်ထိမိတာနဲ့ငှက်အရိတ်ကမြေကြီးပေါ်ထိတာအတူတူပဲတဲ့တပြိုင်နက်ဖြစ်တယ်ဆိုလိုတာကမျက်စိနဲ့လာပြီးတော့ပေါ်လာတဲ့ဒီအပြင်ဘက်ကမြင်စရာအာယုန်လေးဒီစိတ်ကုပ္ပတာကလာပြီးတော့ထင်းလာတဲ့အပေါ်အာယုန်လေးဒီ ဘဝင်စိတ်လို့ဆိုရတဲ့စိတ်ကိုလည်းလာပြီးတော့ထင်းလာတယ်မနောဒွါရကိုလာထင်းလာတယ်လို့ပြောတယ်အဲ့ဒါလို့ထင်းလာလို့ဘဝင်လှုပ်တယ်ဆိုတာဖြစ်တာဘဝင်လှုပ်ပြီးတော့ဘဝင်ပြတ်သွားတယ်မျက်စိရင်ဆိုရင်ဘဝင်ထဲကတခြားစီဖြစ်တယ်အဲကြောင့်မို့လို့နာကအတန်ကြားရင်လည်းအတန်စီသောတာပတာရလို့ဆိုတဲ့နာမှာလာပြီးတော့ထိခိုက်ရုံနဲ့မကဘူးဘဝင်စိတ်လို့ဆိုတဲ့ စိတ်တကားကိုလည်းလာပြီးတော့ထိခိုက်တယ်ဒါကြောင့်မို့လို့ဒွိတုဒွိတုဒွါရီတုဥပ္ပစ္စတိတကားနှစ်ပေါက်နှစ်ပေါက်တခါလဲတကြိမ်နဲ့ရောက်တယ်လို့ပြောတာเนาะအဲ့တော့စိတ်ရဲ့တကားဝရီဆိုတာဘုဒ္ဓနာမှာရှားပြီးတော့ကြည့်ကြရအောင်စက္ခုဒွါရအဲ့တော့မိယဝတ္ထုနဲ့တူတူပဲစက္ခုဒွါရဆိုတဲ့ ဒီစကုပ္ပတာရယုတ်ကိုပဲတကားလို့လဲတုံးတယ်နောက်တစ်ခုကစိတ်ဖြစ်ပေါ်ရာဌာနဖြစ်သောကြောင့်ဝုထုလို့လည်းခေါ်တယ်တူတူပဲလို့မှတ်တာဘာလို့တူရတဲ့နှစ်မျိုးခွဲပြောတော့ဆိုရင်ဆောင်ရွက်ပုံဆောင်ရည်သည့်မတူ aspect ကိုခေါ်တာပေါ့မတူညီတဲ့ aspect ရှိတယ်ပေါ့ဘယ်လိုမတူညီတာတော့ဆိုတော့ တကားလို့ခေါ်ရတဲ့အခါမှာဘာကိုရည်ညွှန်းပြီးတော့ခေါ်တာလို့ဆိုအာယုံရဲ့ဝင်ရောက်ရာဆိုတဲ့အနေနဲ့ခေါ်တယ်ဝတ္ထုလို့ခေါ်တဲ့အခါကျတော့စိတ်ကလေးဖြစ်ပေါ်လာတဲ့စိတ်ကလေးရဲ့တီးယာမိယာဆိုတဲ့အနေနဲ့ခေါ်တယ်ရှုထောင့်ခြင်းမတူဘူးပေါ့နော်
ตัวเราเนี่ยตะคู่เร้ก็ขอเลยลงมาสักคู่ดวาระสนายะสักคู่วัตถุสนายะดูดูเว้ยอะยะสกาเนี่ยเปล่าเลยสิสักคู่ดวาระสักคู่วัตถุนี่นะคู่ลงหาเนี่ยลงยะสิอฉีแท้ก็ขอเลยดูดูเว้ยไอ้นี่นะคู่อ่ะตุญีเลยไม่ตุญีเลยตะรังโกฉิปิ๊ดดวาระเราเลยขอเลยดูดิตาวะตะชู่นามเณ่นำမျိုးทั้งမျိုးไม่ได้หรอกล่ะ อโลกไก่จี้ပြီးတော့လဲခေါ်ရတယ်လေယုံမှာကြတော့မန်နေဂျာအဲရောက်တော့ထမင်းချက်ပေါ့ဒီလိုလဲရှိလားဘာဖြစ်လို့တော့ဆိုဟိုမှာကြတော့မန်နေဂျာလောက်တာဟုတ်အင်ကြတော့မန်နေဂျာလုံးလို့မရဘူးထမင်းချက်အဲ့ဒါလို့အလောက်ไก่ကိုကြည့်ပြီးတော့လဲပဲဒီလိုခွဲရခေါ်ရတာဒါကိုပြောတာ expert နောက်ဓာရတစ်ခုကပါတော့အခုဓာရတစ်ခုသိပြီစက်ခုဓာရနောက်ပြီးတော့သောတဓာရစာပေလိုရင်းသောတဓာရနာရကပေါ့နာရကဆိုတာအတန်ကိုဖမ်းယူနိုင်စွာရှိတဲ့နာရကအကြည့်တက်ကလေးသောတပတာရယုတ်တီရအတန်ကြားနိုင်စွာရှိတဲ့နေရာအတန်အာယုံဖြစ်ပေါ်လာတဲ့နေရာအဲ့ဒါကိုသောတပတာရလို့ခေါ်တယ် အဲ့ဒါကိုတကားလို့လည်းခေါ်တယ်စိတ်ရဖြစ်ရဖြစ်တော့ကြောင့်မြေယာဝတ္ထုလို့လည်းခေါ်တယ်တူတူပဲတာနောက်တစ်ခုကခါဏဓာရခါဏကြတော့ခါကြီးနဲ့ကြီးရခါကြီးနဲ့နားငယ်နဲ့ခါဏခါဏဆိုတာနှာခေါင်းအဲ့ဒီနှာခေါင်းဆိုတာလည်းအနံ့ကိုရယူနိုင်တဲ့ခါဏပတာရနှာခေါင်းအကြည်ယုတ်လေးရှိတယ် ไอ้อัจฉิยุงนี้ก็ยืนย้ําပြီးတော့ပြောတာနှာခေါင်းကြီးတစ်ခုလုံးကိုပြောတာမဟုတ်ဘူးပုံပန်းတရားကြီးတစ်ခုလုံးကိုတော့မပြောဘူးတို့တော့အရာပြောနေနဲ့ပေါင်းပြီးတော့ပြောလို့ရတယ်ပေါ့เนาะနှာခေါင်းအဲ့ဒါကအနတ်အာယုံရဲ့ဝင်ရောက်ရတကားဖြစ်တော့ကြောင့်ခန္ဓာဓာတ်အဲ့ဒီခန္ဓာဓာတ်ဒီပြင်လေ นันทิเสยဖြစ်ရဒီယာဖြစ်တော့ကြောင်းလည်းဝတ္ထုလို့ခေါ်တယ်ဒုဒုပဲဓာရနဲ့ဝတ္ထုတူတယ်အဲ့တော့စက္ခုဓာရစက္ခုဝတ္ထုဒုဒုပဲကာဏဓာရအဲကာဏဝတ္ထုသောတဓာရသောတဝတ္ထုဒုဒုပဲလို့ဒီလိုမှနောက်တစ်ခုလက်ရအေးမျက်စိတို့နားတို့နှာခေါင်းတို့ကြတော့အပေါက်ဆိုတော့ လူတွေကတကားလို့ပြောရတာလွယ်တယ်ပေါ့ရှာကြတော့အပေါက်မှာပါတော့တခါပြောရပြန်တာခက်ပါနော်လျာမှာအပေါက်ပါတာမဟုတ်ဘူးသို့တော့ဇီဝဓာရလျာတကားလျာတကားဆိုတာဘာလို့ဆိုရင်ရတ္တယုံရဲ့ဝင်ရောက်ရာဖြစ်လို့လျာတကားလို့ခေါ်အဲ့ဒါကရှာရဲ့အလေကောင်မှာရှိပြီးတော့ချွေးချင်းကန်ဆက်အရသာကို ရှားယူနိုင်တဲ့အရသာရဲ့ချင်းရှားဖြစ်ပေါ်လာနိုင်တဲ့ဇီဝပဒါရယုတ်ကလေးကိုခေါ်တယ်လို့ဒီမှာအဲဒီဇီဝပဒါရယုတ်ကလေးကိုအမိပြုပြီးတော့ဇီဝဝိညာဉ်စိတ်နဲ့ဖြစ်တာဖြစ်တော့ကြသူ့ဝတ္ထုလို့ခေါ်တယ်ရာသာယုံရဲ့ဝင်ရောက်ရာဖြစ်တော့ကြောင့်လည်းပဲဇီဝဒါရလို့ခေါ်တယ်ဟောဒီနှစ်ခုနဲ့တူတူပဲပေါ့တူတူပဲနောက်တစ်ခုက กายะดวาระกายะดวาระလို့ဆိုတာกายะပတာရကိုအကြည်ယုတ်ကိုအကြည်ယုတ်ကိုလည်းပဲกายะดวาระကိုတကားလို့ခေါ်တယ်ဘာဖြစ်လို့တကားလို့ခေါ်တော့ဆိုရင်ဖွတ္တပါယုံဆိုတဲ့ဖွတ္တပါဆိုတာဘာကိုပြောတာလို့ဆိုတော့ပျော်မှန်းမာမှန်း အထီးတွေ့ပျော့တယ်မာတယ်ဆိုတဲ့အထီးတွေ့ပူတယ်အေးတယ်ဆိုတဲ့အထီးတွေ့တွန်းကန်တယ်လှုပ်ရှားတယ်ဆိုတဲ့အထီးတွေ့အထီးတွေ့သုံးမျိုးရှိတယ်ပေါ့ဆိုလိုတာစာလုံးပြောရင်တော့ပထမကြီးတေသောဝါယောเนาะအဲ့ဒီအထီးတွေ့တွေကကာယတနာကဖမ်းယူတယ်ပေါ့အဲ့ဒီအထီးတွေ့တွေအပြင်အာယုန်တွေဝင်လာရာဖြစ်တော့ကြောင့်သူ့ကိုလည်းပဲတကားလို့ခေါ်တယ် စိတ်ဖြစ်ပေါ်ရာနေရာဖြစ်တော့ကြောင့်လည်းပဲဝတ္ထုလို့လည်းခေါ်တယ်ဒီထိအောင်
Sekhu dwara, sekhu wotu, doda dwara, doda wotu, ganda dwara, ganda wotu, siwa dwara, siwa wotu, kaya dwara, kaya wotu, dulu e. Tadare yu ngaba wu khoa e, lo tino ma. Dekhu rega nebiro, kaisan naku wu soya de, so edewe ne piong, no? Kaisan naku wu soya di de yon, name namiu peta re, soya po soya ni name namiu peta. Now the cool jarrow. Haria what to sona jarrow. Do I say ye, Chipoya, what to that should be? Haria sore. Haria yoha. Say ye, mea, what to yoda, should be all. The car on hope who do I? The car on hope. Ero, say the guardian of the duo, your adults, Manor on us, Dadder of a duo, no matter. Sega Hariao to me be of Chide, Eria Hariao to me Chide, Joha. I only win out of any win out of the Poensekani win up to the young Poenseku. Mind you, Sega Gardo to look on. Poensekreu, mind you look on. Any Niama never Poenseks or any Yama, Poensek. วิเศษอย่างนี้ล่ะวิเศษอย่างนี้คุณอ่ะตีกาจอสุรจังอ่ะตัวบาเปียวรู้สุรสิวิธีสิ่งโหฉิไล่รู้สิอะแล้ววิบัติเนี่ยถ้าได้ปกติสิวิธีโหน้าเลยเลยบ่ธรรมะสงอายุนี้พอแล้วแหละคําว่าโหตุริยะตันนะมาอเมยันผิดนี่แหละกันแยกอหงเนี่ยตั้วนี่แหละสิทธิ์อสิงโหถ้าบ่วิสิทธิ์อสิงโหก็ดีรู้มาตา လောရှာမှုကိနဲ့ပစ္စမိုင်း process ပစ္စမိုင်းလောရှာမှုမရှိတဲ့ဘဝင်စိတ်အစဉ်ဆက်တော်မှုမရှိတဲ့ဘဝင်စိတ်ဆိုတာတမအောင်နဲ့နာမည်တမျိုးပြောမယ်ဆိုရင်ဘဝင်စိတ်ဆိုဒီမှာအိပ်ပျော်နေတဲ့အချိန်ဖြစ်နေတဲ့စိတ်အစဉ်မျိုးပြောတာနော်အိပ်ပျော်နေလို့ရှိရင်မျက်စိကလည်းဆက်သွယ်တာမရှိဘူးနားကလည်းဆက်သွယ်တာမရှိဘူးနှာခေါင်းကလည်းဆက်သွယ်တာမရှိဘူးနေရာလည်းဆက်သွယ်တာမရှိဘူးခန္ဓာကိုယ
အဲ့ဒီလိုအိပ်ပျော်နေတဲ့အချိန်မျိုးဖြစ်တဲ့ဘဝစဉ်မျိုးဆိုတာဟာဆင်းဆက်မပြတ်ဝိသိစိတ်မဖြစ်ရင်သူကဖြစ်ပြီးတော့နေတယ်လို့ဒီလိုမှတ်ထားပါဘူးသူကဘယ်သူစွမ်းအားနဲ့ပြင်းနေတာတော့ဘယ်သူစွမ်းအားနဲ့ဖြစ်ပြီးပြက်ပြီးဒီဖြစ်စဉ်ကြီးတခုကပေါ်နေတာလို့ဆိုကံစွမ်းအားပေါ့အဲ့ဒါလေးကိုသဘောပေါက်ပြောမယ်ဆိုလို့ရှိရင် အဲ့ဒီကကံတစ်ခုကဘဝတစ်ခုဖန်တီးလိုက်တယ်ဖန်တီးလိုက်လို့ပထမဆုံးရလာတဲ့အသိစိတ်ကလေးဝိညာဉ်စိတ်လို့ခေါ်တော့အဲ့ဒီပရိသေဝိညာဉ်စိတ်ကလေးပရိသေစိတ်လို့လည်းပြောရင်ပြောဝိညာဉ်စိတ်လို့လည်းပြောပရိသတ်ဘုပ္ပမှာသင်္ခါရပစ္စယဝိညာဏလို့ခေါ်ထားတဲ့ဝိညာဉ်စိတ်ကလေးလူသားတွေဆိုရင်ဒီမဟာဝိပ္ပစိတ်ရှိခုတွေကတစ်ခုခုပေါ့လူစင်မမီတဲ့ပုဂ္ဂိုလ်တွေဆိုရင်တော့ ကုသလဝိပ္ပဥပ္ပခန္တာနိရဏစိတ်နဲ့ဖြစ်တတ်တယ်။သူစင်မမီဘူးဆိုတာအမိဝိုင်းတဲ့ကကမ်းလာတဲ့ပုဂ္ဂိုလ်တွေနားထိုင်လာတဲ့ပုဂ္ဂိုလ်တွေဆိုတာဘာပဲပြောတတ်တဲ့ပုဂ္ဂိုလ်တွေနောက်မှဖြစ်တာပြောတာမဟုတ်ဘူး။စကရေကဘုကံမရှိလို့ပါမလာတဲ့ပုဂ္ဂိုလ်ရှိသေးတယ်နော်။အဲဒီပုဂ္ဂိုလ်မျိုးတွေကြတော့လူ့ဘဝရတော့လည်းပဲသူ့ရဲ့ကံစွမ်းအားက ဟန်ဒီနဲ့ညံမှာညံဖြင်းနေတဲ့ကြောင့်လှလပပပြည်ပြောင်းမှာခံစင်နိုင်ဘူးတဲ့။အင်ပါဖက်ဖြစ်တာပေါ့။ပါဖက်မဖြစ်လားဘူးပေါ့။အဲဒီပရိသေစိတ်နဲ့ဆိုရင်လူသားတွေမှာရနိုင်တဲ့ပရိသေစိတ်ကိုမျိုးရှိတယ်။အဲဒီကိုမျိုးတဲ့ကတစ်ခုခုပေါ့။အဲဒီပရိသေစိတ်ကိုမျိုးတဲ့ကတစ်ခုခုနဲ့လူ့ဘဝအစခဲ့ကြတာဒီ။အားလုံးကတရားနာနေကြတဲ့ဘုရင်သက်တွေလည်းမာဝိဝဆိတ်ရှိခုတွေကတစ်
ဒီကနေ့ထုံးလို့လိုက်တာလို့ဆိုရင်ကံတရားကထုံးလို့လိုက်တယ်။အမှန်တန်သိမှုရယ်အဲဘိဓိရိစိတ်ကလေးကသူ့ရဲ့တက်တန်းလေးကအမှန်တန်မှတူတောင်းနေ။ဖြစ်တည်ပြည့်စွယ်ဥပ္ပတ္တိပဲ။သိကိုတူတောင်းနေနိုင်ရှင်လို့မရတော့အောင်တူတောင်းနေပေါ့။အပြောမယ်ဆိုလို့ရှိရင်တော့နားလဲအောင်နောက်တစ်ခုနဲ့ပြောမယ်ဆိုလို့ရှိရင်
30ကံလောက်ဆိုပါလို့30ကံဆိုတာအရှင်ကြီးနော်30ကံနေပဲခရီးတစ်သိန်းလောက်ရှင်းဖြစ်နိုင်တယ်သို့တော့နားလည်အောင်ပြောရမယ်ဆိုရင်ဆိုပါလို့30ကံလို့ဆိုပါလို့သူ့ရဲ့တက်တန်းလေးဟာ30ကံပဲရှိတယ်ဖြစ်တဲ့စက္ကန့လေးရဲ့ခဏလေးတည်တန်းတဲ့စက္ကန့လေးပြတ်သွားတဲ့စက္ကန့ဒီ၃ခုပဲရှိတယ်ဖြစ်ပြီးပြတ်သွားပိုင်းလေး၃ပိုင်းပဲရှိတယ်လို့ပြောတာနော်သူပြီးသွားရင်နောက်ထပ်ကံရဲ့ဇွမ်းအ
ဒီအလားတူစိတ်တွေထပ်ဖြစ်နေဒီစိတ်တွေကတော့ဖြစ်ပြီးနောက်ထပ်မပေါ်လာတော့ဘူးသို့တော့အလားတူတွေနောက်ကဆက်တိုက်လာတာအဲ့ဒီအလားတူတွေလာနေတဲ့စိတ်တွေမှန်တရားကိုဘုံစိတ်လို့ခေါ်လိုက်တာပဲအဲ့တော့ပရိသေတ်စိတ်တို့ပရိသေတ်စိတ်ကိုပဲနောက်ပိုင်းမှာဘုံစိတ်လို့ခေါ်တယ်လို့ဒီလိုမှတ်နောက်ဆုံးဘဝနေကုန်ချုပ်ပြီးဆိုတဲ့နေရာမှာနောက်ဆုံး အသက်စီဝင်ချုပ်သွားတဲ့နောက်ဆုံးစိတ်ကလေးကိုသုတိစိတ်လို့ခေါ်တယ်။ဒါကြောင့်မို့တဘဝရဲ့အကန့်အသတ်ဟာပရိသေတ်စိတ်ဘဝစိတ်သုတိစိတ်ဟာဒါတဘဝလုံးရဲ့အကန့်အသတ်ကလေးတစ်ခု။လူရဲ့ life span ဆိုအဲ့ဒီဟာပဲ။အဲ့ဒီလူရဲ့ဒီသက်တမ်းကိုဘယ်လိုအသတ်မှပေးထားရလို့ဆိုကံပဲ။ကံအရှိန်နဲ့သွားနေ။ဥပမာမယ်။တန်တဲ့ချောင်းကို ပြစ်တင်လိုက်တဲ့ဆိုတော့ပြစ်တင်လိုက်တဲ့အခါလေးနဲ့ပြစ်လိုက်တဲ့အခါမှာသူအားရှိသလောက်လေးရသွားပြီးတော့အားကုန်သွားတာနဲ့ကြာသွားတယ်ခဲတလုံးကိုအပေါ်ပြစ်လိုက်လို့ရှိရင်ပြစ်အားရှိသလောက်ခဲဟာရောက်တဲ့သွားပြင်းပြန်ကြတယ်အဲ့တော့လည်းဒီစိတ်တွေကကံကံထုတ်လုပ်လိုက်တာတချို့ပုဂ္ဂိုလ်တွေရဲ့သဏ္ဍာန်မှာနှစ်ပေါင်း80လောက်ကြာတယ်တချို့ပုဂ္ဂိုလ်မှာ60လောက်ပဲကြာတယ် ချုပ်ပုဂ္ဂိုလ်ရတော့90လောက်ပဲကြာတယ်။ကံအရှိန်ရင်းမတူထောက်ပံ့ပေးရရင်မတူသေးတဲ့ကြောင့်ဒီပရိသေတ်စိတ်ဘဝစိတ်ဒီဘဝစိတ်လေးရဲ့ဘဝတစ်ခုကိုဖြစ်ပေါ်ပြီးတော့နေတဲ့အချိန်ပိုင်းဟာတယောက်နဲ့တယောက်မတူညီဘူးပေါ့ကံဆွမ်းအားနဲ့သွားနေတယ်။အဲဒီကံဆွမ်းအားကုန်သွားပြီဆိုရင်နောက်ဆုံးဖြစ်တယ်လို့သုတိစိတ် ကောင်းပြီအဲ့ဒီဘဝစိတ်လေးဆိုတာအခြားအာယုန်တစ်ခုဝင်မလာလို့ရှိရင်ကိုယ်တဏ္ဍာမှာဖြစ်နေတယ်လို့ဒီလိုမှတ်နော်အဲ့ဒါတွေကိုနိုင်ငံသားတွေသင်တဲ့အခါကျတော့ဘုန်းကြီးတို့နားလည်အောင်လို့အဲ့ဒါကို blue line လို့နာမည်ပေးထား blue line စိတ်ရဲ့ mental process မှာ blue line အပြာလိုင်းလေးတစ်ခုဆွဲတယ်အဲ့ဒီအပြာလိုင်းလေးကအပြာဆိုတာငြိမ်သက်တယ်ဆိုတဲ့အဓိပ္ပာယ်ပေါ့ ငြိမ်းနေတာလှုပ်ရှားမှုမရှိတဲ့အပြာလိုင်းတွေ့ရစိတ်မှာဒီကအမြဲတမ်းဓာရီရရှိနေပြင်မအာယုန်တစ်ခုဆက်သွယ်လာတဲ့အခါကျတော့ပြင်မအာယုန်ရဲ့ထိခိုက်မှုဆုံးအားကြောင့်ပြတ်တော့သွားပြတ်တော့သွားပြီးတော့ပြင်မကအာယုန်နေနဲ့အလုံးလုံးတဲ့စိတ်ပိုင်းကျတော့ဒါဝီထိစိတ်လို့ခေါ်တယ်အဲ့ဒါကျတော့ red line ပေါ့အနီလိုင်းတခါအနီလိုင်းကပြန်ကျသွားရင် blue line ကျန်တော့အဲ့တော့ပြန်ပြီးတော့သရုပ်ပေါ်ကြည့်လိုက်မယ်ဆိုလို့ရှိရင် အနီလိုင်းပေါ်လာလိုက်အပြာလိုင်းပေါ်လာလိုက်အနီလိုင်းပေါ်လာလိုက်အပြာလိုင်းပေါ်လာလိုက်လူတစ်ဘဝသက်တမ်းကိုပုံဆွဲပြီးတော့ကြည့်မယ်ဆိုလို့ရှိရင်နော်ပုံထုတ် ပြီးတော့ကြည့်မယ်ဆိုလို့ရှိရင်နှလုံးခုန်လုံးကိုရိုက်ပြတဲ့ECG ကိုဆက်ပြောနေနဲ့လောက်ထားတာမျိုးလို့ပေါ့လူရည်ဒီသွားတာလှုပ်ရှားနေမှုကအဲ့တိုင်ပဲဖြစ်မှာအဲ့တော့ဝီထိစိတ်တွေပေါ်လာတယ်ဆိုလို့ရှိရင်ဒါအနေအနီလိုင်းပေါ့ဘဝင်စိတ်တွေကြီးဆိုရင်အပြာလိုင်းတယ် ဘုံဝင်ကြတယ်ဘုံဝင်ကြတယ်ဆိုအဲ့ဒီအပြာလိုင်းနဲ့ပြန်ရောက်လာတာမျိုးပြောတာနော်ပြီးရင်အနီလိုင်းပြန်တက်လာလိုက်အပြာလိုင်းနဲ့ကြာသွားတယ်ဤစီကြီးရိုက်ထားတာလေးတွေတွေ့ဖို့ရပါလိမ့်မယ်အပေါ်တက်လိုက်အောက်ကြလိုက်ပေါ်တက်လိုက်အောက်ကြလိုက်အတော့ငလေးတွေဆရာဝန်တွေကဖတ်တတ်တာပဲဒါအဲ့တော့စိတ်ကိုပုံကံထုတ်ကြည့်ရမယ်ဆိုရင် အဲ့ဒီဘဝင်စိတ်အခြေခံမရှိဘဲနဲ့တခြားစိတ်တွေဖြစ်လာဖို့ရမရှိနိုင်ဘူး
เอาซะรอซอสไม่ใช่เว้ยเนี่ยบางว่าขึ้นมาล่ะอูเลยสมมุติว่าโยสิเลดะคู่เเละมาอเป็นป้องไหนเนี่ยสายตัดติเลยอ่ะอสิตะคู่ลงเเละมาชื่อน่ะล่ะอะต้องหมดตุ้ยเอ๋อข้องใบเลดิโหลขอยามะอป้ายเลดิมาเว้ยชื่อน่ะเป้สิเลดิจี้จี้บ่เป้สินอกใบชื่อใบชื่อเเละมาล่ะตะยะสิก็เลยจี้ไล่นอกใบชื่อใบชื่อเเละมา အမြောက်ထွက်တာလို့အမြင့်ဆင်းတာလို့ပဲဆင်းတာရှေ့ပိုင်းမှာရှိတယ်เนาะအဲ့ဒီရှေ့ပိုင်းလေးကိုဖြတ်ပြလိုက်လို့ရှိရင်ဒီတရားစီကပေါက်နိုင်အောင်ပေါက်နိုင်အောင်အေးအဲ့ဒါမျိုးလိုပဲဒီကံတရားမှာလည်းဒီပါသူကဒီဘဝင်းဆိုတာအဲ့ဒီကံကနေဖန်တီးထားလိုက်တဲ့စိတ်အစဉ်လေးတခုအမြောက်ထွက်နိုင်တယ် possibility ပေါ့စိတ်ကိုဖြစ်ပေါ်စေနိုင်တဲ့စိတ်တွေကို ဖြစ်ပေါ်လာအောင်အခြေခံအကြောင်းတွေဖြစ်ပေါ်ထားတယ်သူကကန့်ညောင်ပေးတယ်ကန့်ညောင်ဖြစ်တယ်ကန့်ညောင်ဖြစ်တဲ့ရုပ်ရယ်ကန့်ညောင်ဖြစ်တဲ့စိတ်ရယ်ဒီကဒီနှစ်ခုကန့်ညောင်ဖြစ်တဲ့ရုပ်နဲ့ကန့်ညောင်ဖြစ်တဲ့စိတ်အဲ့ဒီနှစ်ခုဟာရှင်ပြီးတော့လူရဲ့တဏ္ဍာမှာသွားနေတယ်ဉာဏ်သွားနေတယ်ဉာဏ်ဓာတ်ကပစ္စပန်အာယုန်လေးကြောင့်ဖြစ်တာကန့်ညောင်ပြီးမဟုတ်တော
ဒီလိုကိုယ်စုတည်လို့ခေါ်တဲ့အဲဒီမွေးဖွားပြီးတဲ့နောက်မသိခင်ကြားမှာသွားနေတဲ့ဘဝင်စိတ်တွေကံရဲ့အရှိန်အဟုန်နဲ့သွားနေတာအဲဒီစိတ်တွေသွားနေတယ်လို့ပဲကံညာဖြစ်တဲ့ရုပ်တရားနဲ့ဖြစ်ဖြစ်အစဉ်နဲ့သွားနေတယ်ဆိုတော့စက္ခုပတ္တရာယုတ်ဆိုတာစပေါ်လာတဲ့အချိန်ကနေစပြီးတော့ကံကနေပြီးတော့သူကစိတ်ဥပ္ပစိတ်ရဲ့ ခန္ဓာတိုင်းခန္ဓာတိုင်းကိုထုတ်လုပ်တယ်ခန္ဓာတိုင်းဆိုတာစိတ်မှာခန္ဓာပဲနဲ့ခုရှိတယ်သုံးခုရှိတယ်မှလားစိတ်တစ်ခုမှာခန္ဓာသုံးခုရှိတယ်ဥပ္ပါရှိတယ်ထီရှိတယ်ပင်ရှိတယ်ဖြစ်တည်ပြက်သုံးခုရှိတယ်အဲဒီသုံးခုထဲမှာပဲယုတ်ကဖြစ်ဆိုတဲ့ခန္ဓာမှလည်းပဲကံတရားကအတိထုတ်တယ်ဒီဆိုတဲ့အချိန်ပိုင်းလေးမှလည်းပဲအတိထုတ်တယ်ဆိုလိုတာကတော့ဒလစအတိထုတ်နေတယ်လို့ပြောတ
ဒီဥပမာမျက်စိအကြည်ယုတ်ကလေးကိုပဲဆက်ပြီးတော့ထုတ်တယ်အကြောင်းတစ်ခုကြောင့်မပြတ်မစည်းခြင်းသူကအတိတ်တွေထုတ်ခဲ့တယ်အကြောင်းတစ်ခုကြောင့်မပြတ်မစည်းသွားရင်တော့ဆက်မထုတ်နိုင်ဘူးကံကနေထုတ်အဲ့ဒီကံဒီကံစားရုပ်တွေကိုစိတ်ရဲ့ခဏတိုင်းခဏတိုင်းမှာထုတ်တယ်လို့ဘဝဝင်စိတ်ကလည်းပဲကံရဲ့အရှိန်နဲ့ရမ်းနေတာပြေးနေတာပဲဖြစ်နေတာဖြစ်ပြီးပြတ်နေတာနော်ပေါ်လာကြောင်းလ
มโนทวาระไม่รู้หรอกขอเลยเนาะบาบิโลนโซยไอ้ปวงเส้นรั้นพี่တော့ผิดพี่တော့ไม่เหนียวဆိုလို့ရှိရင်တခြားစိတ်ဝင်လာဖို့ရာတခြားမှမရှိဘူးလို့ပြောပါဝင်စိတ်မှာမရှိရင်တခြားမရှိတော့ဘူးပေါ့ဒါကြောင့်ကြည့်နော်မျက်စိကအစင်အာယုံကိုအစင်အာယုံကမျက်စိနဲ့လာထိတဲ့အခါမှာ สักขุปตาระมาลาภิตะโลมโนดวาระมาเลลาเสร็จด้วยตัวเลยไอ้จารย์มาสักขุวินัยใส่ป้อเลยญสิลาภิอยู่นี้น่ะไม่พอหูตะเนียตะเนียถ้าจังหมดอัฏฐะตานี้เนี่ยดุฤดุดุฤดุตัวนี้ตะกาณะขุสักขุดวาระมโนดวาระตอฏฐะดวาระมโนดวาระกาลดวาระมโนดวาระชีวดวาระ
มโนดวาระเอ้อนครนครตะใจเนี่ยตะใจเนี่ยฉิตะใจเนี่ยตะใจเนี่ยป้อล่ะอายุเนี่ยไอ้ตะกาหมอกนับปอกมานี่ตะใจเนี่ยวนล่ะเลยเปล่าเนาะตะกาหมอกมานี่ตะใจเนี่ยวนล่ะเอ้อวนล่ะอ่ะไอ้มาเมโนดวาระဆိုတဲ့ตะกาหมอกကဘယ်သူ့ကိုပြောတာတော့ဆိုဘုံရေးစိတ်ကိုပြောတာကံအရှိန်နဲ့ရန်ပြင်းနေတဲ့ဖြစ်ပြီးပြက်နေတဲ့ဘုံရေးစိတ်အရှိန်ကိုပြောတာ အဲ့ဒီဘဝင်တို့ကလုတ်ခေါ်တာတော့ဆိုဘဝတ္တအင်္ဂဘာဝေနဘဝင်ကတင်္ခတံဘဝတ္တအင်္ဂဆိုဘဝကြီးရဲ့ဆက်လက်ဖြစ်ပေါ်နေမှုရဲ့အကြောင်းတရားလို့ပြောတယ်ဘဝကြီးရှင်တန်းနေတာဟောဒီဘဝင်စိတ်တွေရှိလို့ရှင်တန်းနေတာနော်လူတွေကတော့ပြောကြတယ်အဲ့ဒီလူတွေပြောတဲ့ဘဝင်ကတမျိုးဖြစ်ပါလိမ့်မယ်ငါဘဝင်မကြဘူးဘဝင်မကြဘူးလို့ပြောကြတယ်ဟုတ်လား ဘဝင်ဘူးကလေးထုတ်ပေးပါအောင်လို့အနှိမ့်ဆရာတွေကပြောလို့ရှိအဲ့ဒီဘဝင်နေနဲ့လဲသွားမရောနဲ့နော်ဘာဖြစ်လို့လဲဆိုအရက်ကခေါ်သုံးထားတာဒီစကလုံးတွေကိုယူသုံးထားတဲ့အခါကျတော့လွယ်လွယ်မောမောလေးရှောက်တွေးမိမှာဆိုလို့ပြောအခုဘဝင်ကဘဝင်ကဆိုတဲ့စကလုံးကလာတဲ့ဘဝင်အဲ့ဒီဘဝင်ဆိုတာကံရဲ့စွမ်းအားနဲ့ရှင်မပြတ်သွားနေတဲ့စိတ်အစဉ်ကိုပြောတာ အဲ့ဒီဘဝင်စိတ်ဆိုတာဘယ်သူ့ကိုခေါ်တာတော့ပရိသေတွေစိတ်ကိုပဲခေါ်တာနောက်ဆုံးသေးတော့လေဒီဘဝင်စိတ်ပဲသုတိစိတ်ဖြစ်နေပြောင်းသွားအဲ့တော့နံပါတ်1ကိုပရိသေတွေခေါ်ပြီးတော့နောက်ဆုံးနံပါတ်ကိုသုတိခေါ်အလဲဟာကိုဘဝင်လို့ခေါ်တယ်တခုနဲ့ပဲလို့ဒီလိုမှာဒီတခုနဲ့တမျိုးနဲ့လို့ဆိုတော့ဒီကောင်းကြီးအဲ့ဒီဘဝင်စိတ်ကိုမနောရဏလို့အဘိဓမ္မာတသင်္ခါကျမ်းမှာ မနောရဏံပဏဘဝင်ကံတိပါဝစတိဘဝင်စိတ်ကိုမနောရဏလို့ခေါ်ရတယ်လို့ပြိမာတသင်္ခါကျမ်းရေးတဲ့ဆရာကအဲ့လိုဘဝင်စိတ်ကိုမနောရဏလို့ခေါ်တယ်လို့ဆိုတဲ့အခါမှာဘဝင်စိတ်ကြီးအများကြီးတဲ့ကဘယ်ဘဝင်စိတ်တုံးဆိုတော့ခုနကတိကာကျော်ကျမ်းကဘယ်လိုပြောလို့ဆိုတော့တိကာကျော်ကျမ်းကအာဝိဇ္ဇံရဲ့ရှေ့ကဖြစ်တဲ့ဘဝင်လို့ဆိုတော့ ဒီချာကြည့်လိုက်လို့ရှင်အတိတဘဝင်ဘဝင်ကဆန္ဒဘဝင်ဥပ္ပစေနာဆိုပြီးတော့မှပိစ္ဆဒရဝေဆံအဲ့လိုလာတော့ပိစ္ဆဒရဝေဆံရဲ့ရှေ့မှာရှိတဲ့ဘဝင်ဆိုဘဝင်ဥပ္ပစေနာပြတ်တဲ့ဘဝင်ကိုသူကမနမိုင်းတိုးလို့ဒီလိုပြောခြင်းဘာဖြစ်လို့လဲဆိုတော့သူကမနကိုအာဝိဇ္ဇံစသောစိတ်တွေကောက်ပြီးတော့အဲ့ဒီစိတ်တွေဖြစ်ဖို့ရအဝဖြစ်သောကြောင့်မဟုတ်ဖြစ်သောကြောင့်အဲ့ဒါကိုသူ
ဒီလိုအလေးပဲမျိုးယူပြီးတော့ဖွင့်တယ်အဲ့ဒါကိုလေဒီဆရာတော်ကြီးကတော့မဟုတ်ဘူးမဟုတ်ဘူးဘဝမှာရင်ဘယ်ဘဝမှာဖြစ်ဖြစ်မနှောတာလားလို့ခေါ်မနှောတာလားလို့ခေါ်တယ်ဒီဆရာတော်ကြီးကမပြောတော့ဆိုကြည့်လေတဲ့စက္ကူတော်လားလို့ပါတော့လည်းမျက်စိထဲမှာလာပြီးတော့လူပါယုံထင်မှစက္ကူတော်လားမဟုတ်ဘူးတဲ့ဘယ်ခါဖြစ်ဖြစ်စက္ကူတော်လားပဲ ตุ๊กมาแม่ก็จี้ไปแล้วโกไอ้มาตะกาฤทธิ์ไอ้ตะกาก็ไม่พอหมูต้อขับไปแล้วเป่งหาเลยตัวมันไม่ลุกอติโชดาตุ๊กตะกาสระนามแม่ชื่อล่ะไม่ชื่อล่ะสรรณาจิเป่งหาเลยตุ๊กตะกาไปขอน่ะไปหมดล่ะตะกาตะกาแม่นี่ขึ้นมาตะกาหมดตัวคนน่ะก็เล็ดฤทธิ์ขึ้นทั้งเนี่ยเนาะสิทธิ์เยตะกาเลยสออ๋ออวิสัสสะตัวสิทธิ์เยตะกาสออนิสงค์บวนขึ้นไปตัวตั้วไปแล้ว ဒီကရောကြအဲ့ဒါကိုလေဒီဆရာတော်ကသဘောမတူဘူးမဟုတ်ဘူးအားလုံးဟာဘုံဝင်ပဲအားလုံးဘုံဝင်စိတ်မှန်တယ်များမိုင်းတို့ပဲတဲ့ဆိုအဲ့တော့ကောင်းပြီစက္ခုဒွါရသောတဒွါရကာဏဒွါရဇီဝဒွါရကာယဒွါရမနောဒွါရဒွါရ6ပါအဲ့ဒီဒွါရ6ပါကနေပြီးတော့ ဘာလို့ကြတာလုံးလို့ဆိုဒွါရ6ပါးကနေပြီးတော့အာယုန်ဒီဟာဝင်ရောက်လာကြတာလို့ဒါလည်းမေတ္တာပေါ်ရကနေပြောတာနော်ရှင်မက်ကမြင်စရာအာယုန်ဒီရက်စီတကားကဝင်လာအတန်ကဘယ်ကဝင်လာနော်နားကဝင်လာတာအနတ်ကအယတာကနောက်အတွေ့အထိကကိုယ်ကဝင်လာတာ ကျန်တဲ့အာယုန်တွေရှိတာရောမရှိတာရောအတိတ်ရောပြစ္ဆုတ်ပါရောအနာဂတ်ရောအကုန်လုံး
ရှိရရောမရှိရရောကာလသုံးပါးနဲ့မဝင်တဲ့အာယုန်တွေရောအားလုံးတွေကဘယ်ကဝင်လာလို့ဆိုစိတ်တကားကဝင်တာ။အဲ့ဒါကြတော့သူကမိုင်းတို့စိတ်တကားတစ်ခုတည်းပဲရှိ။အဲ့ဒါကြောင့်မနောဒွါရဆိုတဲ့စကားလုံးကိုလေဒီဆရာတော်ကြီးကတော့ဘဝင်စိတ်ဒီတာနဲ့တကားလို့ဒီလိုလေးပဲကြံတယ်မနောဧဝဒွါရမနောဒွါရဘဝင်စိတ်ကိုပဲတကားလို့ခေါ်တာပါ။ဘာဖြစ်လို့လဲဆိုစကုမေဝစကုဒွါရ ဒီဗိဓမ္မာဒသင်္ခါရကျမ်းမှာစကုမေဝစကုဒွါရစကုဒီတာနဲ့စကုပဒါရယုတ်ကလေးဒီတာနဲ့တကားပါလို့ဒီလိုပြောတာနှစ်ခုမကွဲဘူးဆိုတဲ့အဓိပ္ပာယ်ပြောတာအဲ့ဒါကြောင့်မလို့ဒီမှာလည်းပဲမနောဧဝဒွါရမနောဒွါရဘဝင်စိတ်ကလေးဒီပဲနဲ့တကားပဲဘာကြောင့်တကားတော့ဆိုလို့ရှိရင်ခုနကအာယုန်တွေဝင်ရောက်လာရဖြစ်သောကြောင့်အဲ့တော့ဒွါရရဲ့အဓိပ္ပာယ်က အဓိကရေကုန်ရအပြင်ပြောမယ်ဆိုရင်တော့အာယုန်တွေရဲ့ဝင်ရောက်ပြီးတော့ဆက်သွယ်မှုပြုရဖြစ်သွားကြောင်တကားလို့ဒီအဓိပ္ပာယ်ကပို့ပြီးတော့လက်တွေ့ကြတယ်သို့သောမက်တာဖော်ရီကယ်လို့ခေါ်တဲ့ဒီပြောစရာစကားတစ်ခုအနေနဲ့တင်စားပြီးတော့ပြောတာမျိုးဖြစ်ရင်စိတ်ရဲ့ထွက်ရာဆိုတာလည်းယူလို့ရတယ်ပေါ့။ဘာဖြစ်လို့လဲဆိုရင်မျက်စိတွေကရူပါယုံကိုမြင်တယ်မြင်တဲ့ရူပါယုံပေါ်မှာစိတ်ကလေ
ဒီကတော့အာယုန်တွေကဝင်ရောက်ပြီးတော့ဆက်သွယ်ရာစိတ်ရဲ့အာယုန်တွေဟာဝင်ရောက်ပြီးတော့ဆက်သွယ်ရာဖြစ်တော့ကြောင့်တကားလို့အဲ့ဒီတကားမရှိဘဲနဲ့တကယ်တကားပိတ်ထားမယ်ဆိုတော့မျက်စိပိတ်ထားမယ်ဆိုရင်ပြမကရူပယောကဒီအတွင်းနဲ့လာဆက်သွယ်လို့ရမလားမရဘူးနားပိတ်ထားလို့ရှိရင်နားတကားမရှိဘူးဆိုလို့ရှိရင်ခုနကတည်းကအတန်ကဝင်ရောက်ဆက်သွယ်လို့မရဘူးเนาะနှာခေါင်းတကားပိတ်ထားလို့ရှိရင်လေ
Now, Kanaguda Gapai Tavia Lucienle, Potabayuni Mayabu, Say the Gapai Talucienle, Yama Ayuni, Dina, Dilusunula Pom, no? Ero di the Kariha Ayuni, said the go, when Yapo, a cookie look your resolution, communication system, Emma, to a yepare. To machine lucien, di the Gaha. When they tried to do it, I don't win the lobe. I could be over there, Dora Chow Baha. I only say that so zibu niyama, a yiba bauna. A yiba, eh? And I say chichin niyama, yidaku. Kekomi, Yessi the Dama. Yessi the Dama, Chennai, the say bomb, Roshi the lay. Nada Gama, Chennai, the say bomb. Ariniyama, Saku Dwarika Seilu, Sami Matone. Saku Dwarika Seisula. Yesaku Dwarama, Pitelu Dilu. Pure Shijado, Eri Tevega, Pavido, Pasuluna Ronusa, Senaji Munure. Saku Dwarika Seha. Lise and Chom Yubiata, no? So I look kissing in and then at your arm. We don't want any other bubbles on our way. Yes, in a Pimega, Saint Ayun de Kuga. Yes, in a Gagani, we will be set to a lion. Eddie, a Saint Ayun, a little bit say bomba. This ain't it, Chambashi. But a little bit of Chambaya Rose. Eddie, a Saint Ayun, well, I ran it, the car can be a cigar. This other I was answering. Eddie said the Kuya, no? ไอ้เยเซอายุหมู่เมียนแก่สาสอนแต่สึกกะสักขุวินญ์สึกสักขุวินญ์สึกกะสักขุวินญ์ด้วยสอนักขุษิคุโยเยอโจอกุโลเยอโจหมู่မျိုးษิสัตว์เมียนปีได้อาคามะลักขณ์เนี่ยสอนแต่ตัมเรไซสึกกะมะนักขุษิน Lekhan Biro Soja de Singa, Menora with Zasa, two good in Yama, old Toro Collider.
ဒါကတော့သူကအင်အားကောင်းတဲ့နှလုံးသွင်းတဲ့စိတ်တစ်ခုပဲနောဒရဝိသန်စိတ်ကဆောရဲ့စိတ်ကသူအမြဲတမ်းနေရတယ်အဲ့ဒီစိတ်ကိုဒီမှာဝုထောလို့ခေါ်လိုက်တယ်အယုံကိုပိုင်းခြားသတ်မှတ်ပေးတဲ့စိတ်အနေနဲ့ဝုထောလို့ခေါ်လိုက်တယ်အဲ့ဒါကမနောဒရဝိသန်စိတ်ဝုထောတစ်ခုနောက်ပြီးတော့ဇောစိတ်တည်းအဲ့ဒီဇောစိတ်တည်းဆိုတာ တယုတ်ဒီပြောမှာဆိုတော့ဟိုမိမမတင်မှုတဲ့ပုံပေါ်ကြတော့ဒီတယုတ်ဒီကခက်ခဲမှုရှိတယ်เนาะမှတ်ဖို့ရခက်ခဲမှုရှိတယ်အဲ့တော့ကာမဝဆနစိတ်နဲ့ပတ်သက်တဲ့ဇောက29ခုရှိတယ်အဲ့ဒီ29ခုမျိုးသောစိတ်အခုကရူပါယုံကိုကြည့်ပြီးတော့ဖြစ်တဲ့ဟာအဲ့ဒီ29ခုတွေကတခုမှာ29ခုဆိုတာအကြံပြပြောမယ်ဆိုလို့ရှိရင်အကုသို့ကဘယ်နှခုလဲ12ခုအကုသို့29ခုလုံးဟာဆောပဲ နောက်အဲ့ဒီစိတ်ထဲကဟာတိတုပ္ပစိတ်တစ်ခုနောက်မဟာကုသိုလ်စိတ်ရှိခုတို့တော့လူတွေနဲ့တော့မဆိုင်ဘူးယန္တပုဂ္ဂိုလ်တွေနဲ့တော့ဆိုင်တာမဟာကရိယာစိတ်ရှိခုပါမယ်တဲ့အခါကျတော့29ခုပါအဲ့ဒီ29ခုပါတော့ဇောစိတ်တွေအားလည်းပဲဟောဒီစကုဒွါရနဲ့ပတ်သက်ပြီးတော့စကုဒွါရိကစိတ်ကိုဒီလိုခေါ်ရတဲ့အထက်မှာပါနောက်ပြီးတော့ဒရာယုံ ခုနကဒရာယုံဆိုတာကစတခုရှိနေမာဝိဝဆိတ်ရှိခုနဲ့တန်တိရဏ၃ခုတန်တိရဏကခုနယူပြီးသားဖြစ်လို့ထပ်နေမှာဆိုလို့သူ့ကိုရှောင်လိုက်ရှောင်လိုက်တဲ့အခါကျတော့မာဝိဝဆိတ်ရှိခုဒရာယုံအနေနဲ့ရှိတယ်အဲ့ဒါတွေကိုပေါင်းလိုက်တဲ့အခါကျတော့46ချောင်းပါတင်းညိုတေယုကအဲ့လိုပြောတယ်နော်အဲ့တော့သဘာဝဝင်လေးကိုသိပြီတယုတ်တွေကတော့စာနဲ့မှတ်မှာပဲရတယ်နော် ကထားတော့အပလိုက်လုပ်တဲ့အခါမှာပြောချင်တာကဘာလို့ဆိုလို့ရှိရင်အဲ့ဒီစိတ်တွေဟာတဲ့စက္ခုဒွါရိကစိတ်စက္ခုဒွါရနိုင်ဖြစ်သောစိတ်လို့ဆိုတဲ့အခါကျတော့သို့သောစက္ခုဒွါရနိုင်ဖြစ်တယ်ဆိုပေမဲ့စက္ခုဝတ္ထုကိုမှီတယ်လို့ဒီလိုပြောတာမဟုတ်ဘူးเนาะအဲ့တော့ဆိုလိုတဲ့အဓိပ္ပာယ်ကစက္ခုဒွါရနိုင်ဖြစ်တယ်ဆိုရင်စက္ခုဒွါရကနေပြီးတော့ ဒီမျက်စိတကားကနေဝင်ရောက်ဆက်သွယ်တဲ့အာယုန်နဲ့အလုံးလုံးတဲ့စိတ်တွေလို့ဒီလိုအဓိပ္ပာယ်ဆိုတယ်အဲ့ဒီအဓိပ္ပာယ်မှာပို့ပြီးတော့ရှင်းလင်းမှုရှိတယ်အနှုတ်ဆိုလို့ရှိရင်ဒီဒွါရမှာဖြစ်တယ်ဆိုတော့စက္ခုမျက်လုံးပေါ်မှာဖြစ်တယ်လို့ထင်နေတယ်မျက်လုံးနဲ့ဖြစ်တာမဟုတ်ဘူးဒီစိတ်တွေအားလုံးဟာအာယုန်နဲ့ဆက်သွယ်လာဆက်သွယ်လာလို့သူတို့ပေါ်လာတာပေါ်လာပြီးတော့အာယုန်
No, yesiga de kuku miena yin ehi miena ayone elon lo mira. Naga atan ni de kuku jaya yin ehi atan ne elon lo gara ben mona. Apshin bitwi bichin lai ni da li, bada ma li, bada ma li, bada ma li ni doa ni ma ben, hala. Mujin da chin anna so le ba anna ma li ni lai ni ma ben. Ayone elon lo mira lo gara. Pito alo chin, nao taku ayo de kuku jong do jayon. แต่ยาวต้องดันได้มั้ยเนี่ยสอบยาฮ้อนเลยสึกก็ยาวเนี่ยอยู่เลยยาวเนี่ยอยู่เลยยาวอ่ะทีตะไกลนี่ซวยไล่ทีตะไกลลดไล่โหตะไกลซวยไล่โหตะไกลลดไล่ยาวน่ะตะไกลนี่กูซวยไล่เนี่ยใหญ่แน่กูไม่ใช่ตะไกลนี่กูอ่ะนี่ตะไกลนี่กูกู้นี่เลยสึกก็เลยไอ้ที่ตามเว้ยอเมียอายุวันนี่อาจารย์อายุยาวตัวละอาจารย์อายุวันนี่พี่รออนันต์อายุยาวตัวละตลอดลิญญาสอตั้วนี่ทีแต่จังดูนี่ก็อะไรดีใจเนี่ยขึ้นนี่เลยโหลทิ้งนี่จ้
ဒီကနေ့ပဲလောဝါးလေးရဲ့ဆိုတော့ဒီထဲမှာစကားပြောလိုက်သေးတယ်တကြိုင်လက်လို့ဖြစ်နေတာဟုတ်ကဲ့တခုမှမလို့အောင်မေတ္တာမမြင်တယ်တခုမှမလို့လိုက်ဘူးလို့ထင်ရဇာလံလို့သွားတယ်လို့မရှိဘူးလေရဲစီကလည်းကြည့်နေပဲလောဝါးလေးဝါးရဲ့စကားလည်းပြောရင်အတန်လေးနားထောင်တယ်သူတို့လို့မသွားဘူးအကုန်သိလိုက်ဒါမျိုးလို့စိတ်ကအနှောင်မြန်လို့အာယုန်လေးဝါရှော့ခန်းနေတာနော် ဟာနဲ့ဟာအမတ္တမမြန်တယ်တိတယ်စိတ်ကအမတ္တမမြန်လို့အဲ့ဒါလို့ဖြစ်တယ်သူ့မှာမေဘောလုံးကစားတဲ့လူလို့ပေါ့တကယ်မှာဘောလုံးလေးဆယ်လုံးဟိုကငါးလုံးတွေငါးလုံးထားပြီးတော့မြောက်ပြီးတော့ဖမ်းတာကျွမ်းကျင်လာတဲ့ပုဂ္ဂိုလ်ကတလုံးမှအောင်မကြအောင်ဖမ်းနိုင်ဘူးမကြွမ်းကျင်တဲ့ပုဂ္ဂိုလ်တလုံးနဲ့တောင်မှခဏခဏပြုတ်ကြမယ်အဲ့တော့စိတ်ကလည်းပဲထိုးတူပဲအာယုန်လေးကိုအကုန်လုံးဖ
ကိုမိမှာတခုဖြစ်တာမြင်နေတဲ့အချိန်မှာကြားတာမဟုတ်မြင်နေတဲ့အချိန်လေးမှာမကြားလိုက်ဘူးကြားနေတဲ့အချိန်မှာလည်းမမြင်လိုက်ဘူးတခုစီတိုးတော့အဲ့ဒီအပိုင်းခြားလေးကိုမသိလိုက်ဘူးဘယ်လိုမသိတော့ဆိုတော့ရှင်ကိုယ့်ကိုမသိတာလေးအများကြီးရှိတယ်နော်လူတွေကမျက်တောင်ကလေးတွေခန့်နေကြတာမျက်တောင်ခလိုက်တဲ့အချိန်မှာမမြင်ရဘူးလူပဲဖြစ်ဖြစ်တေချာစဉ်းစားကြည့်မျက်တောင်ခလိုက်လို့ရှင်မှောင်သွားတာပဲ
叫到了楼西嘛不是没的因为那嘛猫到了地来给了地来我把这路没地了就免了安静的没地了这样看这些房间是被断被断也是免了爱情的所以说就容易请给这段一直叫过着嘛闹什么去如果说你过着都学他不会写因为你就懂嘛是不是那高明阿里嘛塞库抓的干塞塞库抓的嘛偏来的塞出来哈也是这个人文拉比的文拉的阿有那个朋友来的塞定来的塞就是说了呗塞库抓的来偏的塞阿里塞的嘛来起没说了些也是一个明拉的阿有的苦人呢才能在这个社会的这个苦难为心像那些这个这些马来巴的卖像那些这些马来巴的这个高明社会的话的牛的马匹的这些社会的对的那个为心像那里个这边的还有这边这个文来的还有这个来朋友来的这个有些的အဲ့ဒါကိုပဲတင်းညို့မှခွဲထားတာနော်ဧကဒွါရိကစိတ်ဓာတ်ဤတရားရ၌သာဖြစ်တဲ့စိတ်ဆိုစက္ခုဝိညာဉ်တွေကစက္ခုဒွါရ၌သာဖြစ်တယ်သောတာဝိညာဉ်တွေကသောတာဒွါရ၌သာဖြစ်တယ်ခန္ဓာဝိညာဉ်တွေကခန္ဓာဝိညာဉ်ဇီဝဝိညာဉ်စိတ်နှစ်ခုကဇီဝဝိညာဉ်ဇီဝဒွါရမှာသာဖြစ်တယ်ကာယဝိညာဉ်စိတ်နှစ်ခုကကာယဒွါရမှာသာဖြစ်တယ်ဒီတုဒွါရလေးတစ်ခုသာဖြစ်တယ်ကြံတဲ့ဒွါရလေးမှာဖြစ်နိုင်မှုလို့သိရသေးမှာဟောသို့တော့ apply method ကြတော့ခြေတဒွါရလေးဖြစ်တဲ့စိတ်တွေဆိုတချို့စိတ်တွေက mind လို့ခေါ်တယ်မနောဒွါရတစ်မျိုးတည်းမှာဖြစ်တဲ့စိတ်ရှိတယ်စကုဒွါရမှာမဖြစ်ဘူးသောဒွါရမှာမဖြစ်ဘူးခန္ဓာစီပေါ်ကာယဒွါရတွေမှာမဖြစ်ဘူးဥပမာပဲ message ဖို့စိတ်တွေလို့မဖြစ်ဘူးနော်စံစိတ်တွေမဖြစ်ဘူးစိတ်တကားတစ်ခုတည်းမှလားမနောဓာတ်တစ်ခုတည်းမှလားဖြစ်တယ်။နောက်ပိစ္ဆရတော်ဝိဇန်တို့တမရိဆိုင်တို့ကြတော့သက္ခုဓာတ်သောတ္တဓာတ်ကာဏဓာတ်ဇီဝဓာတ်ကာယဓာတ်လို့ဆိုရင်၅မျိုးမှဖြစ်နေ။၅မျိုးမှဖြစ်နိုင်တယ်လို့ဆိုတာအဲ့ဒီ၅မျိုးကနေပြီးတော့ဆက်သွယ်လာတဲ့အဲ့ဒီတကားဝါတွေကဆက်သွယ်လာတဲ့အာယုံကိုသိနိုင်တယ်လို့ပြောတာနော်အတိအကျဒီဓာရမှာဖြစ်တယ်ဆိုရင်ဒီဓာရကဝင်လာတဲ့အာယုံကိုသိနိုင်စွမ်းရှိတယ်ပေါ့အဲ့တော့စိတ်တိုင်းစိတ်တိုင်းဟာဒီဓာရတိုင်းကဟာမသိနိုင်ဆိုပါစို့ကြားတဲ့အတန်ကိုသက္ကဝိညာဉ်စိတ်ကသိနိုင်စွမ်းမရှိသူ့မပါဘူးအဲ့ချာအဲ့ချိန်မှာသူ့မဖြစ်တော့ကိုယ်စိတ်ထဲမှာကိုယ်တဏ္ဍာမှာစိတ်တွေကတခါတည်းဖြစ်နေတယ်လို့ဒီလိုမအောင်မိတ်နေတယ်နော်အကြောင်းတိုက်ဆိုင်တဲ့အခါမှာဖြစ်လာတယ်လို့ဒီလိုမှတ်ရအောင်ကဲကောင်းပြီဒါကတကားနဲ့ပတ်သက်ပြီးတော့မှတ်เสียရလေဒွါရနဲ့ပတ်သက်ပြီးတော့မှတ်เสียရပေါ့အဲ့ဒီမှာဒွါရဝိမုတ်စိတ်ဆို6ဒွါရနဲ့ဖြစ်တဲ့စိတ်ဆိုတာရှိတယ်မှာဆိုတော့တဒွါရနဲ့တာဖြစ်တဲ့စိတ်2ဒွါရမှာဖြစ်တဲ့စိတ်5ဒွါရမှာဖြစ်တဲ့စိတ်6ဒွါရမှာဖြစ်တဲ့စိတ်တင်ရဲမှာအပြိဓမ္မာတင်တဲ့ပုံစံတွေအဲ့လိုခွဲတယ်။ယံခါ6ဒွါရဖြစ်တယ်ယံခါ6ဒွါရမှလွတ်တယ်။ဟောဒွါရဝိမုတ်စိတ်အများတန်းဒွါရကလွတ်နေတဲ့စိတ်ဆိုပြီးတော့ဒီလိုခွဲတယ်နော်။အဲ့ဒါတွေကတယုတ်အနေနဲ့ထပ်ပြီးတော့ခွဲတာ။ဒါတွေလည်းနားတော့နားလည်းသိတယ်ပေါ့။ apply ပတ်သက်မှာဒါတွေကိုနားလည်းသိတယ်။အဲ့ဒီမှာနားလည်းရမှာဒွါရဝိမုတ်စိတ်မဖြစ်လို့ဒွါရကလွတ်တယ်လဲဆိုဒီတကားတွေကနေဆက်သွယ်လာတဲ့အာယုံနဲ့အလုံးမလုံးတဲ့စိတ်တွေကိုပြောတာ။ဒါကိုဓာရဝိမုတ်စိတ်လို့ပြောတယ်နော်။
era basa ide rongso, amiran dwara gani rodi resenga, mahavibase, as, mahago vibase, kogu ujo, ruba vesara vibase ngagu ye, aruba vesara se ngagu, legu ye, arum bala ilushin, eri kogu. Eri kogu ga luri nebu saimu no, sani neda tena luri nebu saimu, luku ane baramam saimu, era nagi, jamabi mashi resi. ကျမရည်ရတဲ့နာမှာဖြစ်တဲ့စိတ်အဲ့ဒီဝိပဿနာစိတ်တွေဆိုတာသူတို့ကပရိသေရိကိစ္စဘဝင်ကိစ္စသုတိကိစ္စဆိုတဲ့လုပ်ငန်းကိုသာလုပ်သည့်အတွက်ကြောင့်ပြင်ပကဝင်လာတဲ့အာယုံနဲ့ဆက်တယ်မှုဘယ်တော့မှမလုပ်ဘူးမလုပ်သည့်အတွက်ကြောင့်သူတို့ဟာအာယုံကဝင်လာတဲ့စိတ်နဲ့ဆက်တယ်မှုမရှိလို့ဒိုးဖရီလို့ခေါ်တယ်တခါတော့နေတယ်ဆိုတဲ့စိတ်တွေအမှန်ကတော့ သူတို့ကိုယ်တိုင်ကတကားပဲလေဘုံဝင်ပဲသူတို့ကိုယ်တိုင်ကတကားနောက်ပြီးတော့မာဟုပဲစိတ်ရှိခုကြတော့ရံခါ၆ဒေါ်လာမှာဖြစ်ပြီးရံခါ၆ဒေါ်လာကလွတ်တယ်လို့ဆိုတဲ့အချိန်မှာမာဟုပဲစိတ်ရှိခုဆောင်ရက်တဲ့အခါမှာသူကပရိသေရိစိတ်ဘဝင်စိတ်ဘဝင်ကိစ္စသုတိကိစ္စဆောင်ရက်တဲ့အချိန်မှာဆိုရင်သူကဒီအာယုံတကားကနေဆက်သွယ်လာတဲ့အာယုံနဲ့ဆက်သွယ်ပြီးအလုံးမလုပ်ဘူး ဆိုလိုတာကပရိသေရိစိတ်တို့ဘဝင်စိတ်တို့သုတိစိတ်တို့ဆိုဒီမှာဒီတကားချောက်ခုကနေပြီးတော့ဆက်သွယ်လာတဲ့အာယုန်တွေနဲ့အလုံးမလုံးတဲ့စိတ်တွေပြောတာဒါကြောင့်မလို့သူတို့ကိုဓာရဝိမုတ်စိတ်လို့ခေါ်တာနော်ဓာရဝိမုတ်စိတ်ဆိုတာဓာရကလွတ်တယ်လို့တဏ္ဍာအနိဗ္ဗေပြောရပါမယ်လို့ဘယ်လိုဆိုလိုတာလဲဆိုလို့ရှိရင်ဒီတကားကနေဝင်ရောက်လာတဲ့အာယုန်တွေနဲ့အလုံးမလုံးဘူးလို့ဒီလိုဆိုတယ် ဆက်တယ်မှုမလုပ်ဘူးလို့ပြောတယ်။ဒါကြောင့်မလို့ခွန်ကြီးတို့တွေအိတ်နေတဲ့အချိန်မှာဘဝင်စိတ်ဖြစ်နေလို့ရှိရင်ဟောဒီတကားတွေကနေဆက်သွယ်လာတဲ့ဟာတွေနဲ့အလုံးမလုပ်ဘူး။ဘဝင်စိတ်တွေကအလုံးမလုပ်ဘူး။သူကဒါမျိုးဘယ်သူနဲ့အလုံးလုပ်တာတော့ဆိုကံရဲ့အရှိန်နဲ့ကံကပေးထားတဲ့ကံကြောင့်ထင်းလာတဲ့ကံကာမနမိတ်ဂတိနမိတ်ဆိုတဲ့အတိတ်ဘဝကယူထားတဲ့အာယုံနဲ့ပဲသူကဘရန်နေတ
아이온, 레아가, 레아야, 야다, 아이온, 카나고와 티드야, 티드 아이온이네, 누가 너무 아세요, 미시. 너무 아세요, 미시. 에라리네, 세도라이네, 두 개쳐봐. 대장으로 들어오고, 돌아오면서 이겨라. 그제는 돌아오면 바로 돌아오면서 이겨 테니메, 너? 에리 이대에 묘벼라 먹고, 아이온가 내비로, 대가가 내비, 세도엘라레, တကားအာယုံကနေတကားကနေဆက်သွဲလာတဲ့အာယုံနဲ့အလုံးမလုံးတဲ့စိတ်တွေအဲ့ဒါကိုဒွါရဝိဘုဇ္ဇီကိုခေါ်တယ်တကားနဲ့ဆက်သွဲပြီးတော့မှအာယုံတကားကတကားကနေဝင်လာတဲ့အာယုံနဲ့ဆက်သွဲပြီးတော့ဖြစ်တဲ့ဟာမှာသူကဒွါရချောင်းပါမှာဖြစ်တယ်ဒွါရငါးပါးမှာဖြစ်တယ်ဒွါရတစ်ပါးမှာဖြစ်တယ်လို့သူပြောတယ်။ကောင်းပြီဒါဒွါရနဲ့ပတ်သက်တဲ့အကြောင်းအရာ နောက်တစ်ခါဝိထုယုတ်တယ်ဝိထုယုတ်ဆိုတာကြတော့စိတ်ရဲ့မိရာစိတ်ရဲ့ဖြစ်ရဌာနလေးမင်းကပြောတယ်လို့စီတန်ဒီစီကဖြစ်တာစီတီးတဲ့ဒုက္ခဖြစ်တာမဟုတ်စီကဖြစ်တာနော်စောင်းတန်ဒီစောင်းယုတ်နဲ့စောင်းအိုးကနေဖြစ်တာစောင်းတီးတဲ့လက်ကဖြစ်တာမဟုတ်အဲအဲ့ဒါလိုပဲဒီဝိထုယုတ်ကိုမိပြီးတော့ဖြစ်တဲ့စိတ်ကလေး ကြည့်မယ်ဆိုလို့ရှင်စိတ်အစဉ်နဲ့ပြောမယ်ဆိုလို့ရှင်အာယုတခုဆက်သွယ်လာတဲ့အခါမှာပထမဆုံးပေါ်လာတာပစ္စတရဝိဇ္ဇန်စိတ်ကလေးတကားဖွင့်ပြီးတဲ့စိတ်အဲ့ဒီပစ္စတရဝိဇ္ဇန်စိတ်လေးကဘာလို့မိလာတော့လို့ဆိုဟရိယဝတ္ထုဆိုဟရိယဝတ္ထုကိုမိပြီးတော့ဖြစ်တယ်အဲ့ဒီပစ္စတရဝိဇ္ဇန်စိတ်ချုပ်သွားတဲ့အခါနောက်ထပ်ပေါ်လာတဲ့သူ့နောက်မှာဆက်ပေါ်လာတဲ့စိတ်ကဆက်ခု
ဒီကိုမိတာတော့ဘယ်သူကိုမိတာတော့ဆိုလို့ရှိရင်လက်ခံတဲ့စိတ်ကြတော့ဟရိယဝတ္ထုကိုမိတယ်။နောက်တန်တိရဏစိတ်ကလည်းဘယ်သူကိုမိတာတော့ဆိုဟရိယဝတ္ထုကိုမိတယ်။ဘုံသောစိတ်ကဘယ်သူကိုမိတာတော့ဆိုရင်ဟရိယဝတ္ထုကိုပဲမိတယ်။သောစိတ်တွေကဘယ်သူကိုမိတာတော့ဆိုလို့ရှိရင်ဟရိယဝတ္ထုကိုပဲမိတယ်။တရားယုံတွေကဘယ်ကိုမိတာတော့ဆိုလို့ရှိရင်ဟရိယဝတ္ထုကိုပဲမိတယ်။
any sages in Emma, Saku would do me fit as a care, Saku in a city, Kurema. And a Saku would do say, Kalita Ku, Saku in a sacred Kurim, and Saku would do who me be of Chela, eh? Janadega, hurry out to me be of Chitisro. Did the Kuwa Saturn need as a Chishari? No. I had a Kuma Chela, eh? Saturn who she needed as a Chishari. To do it. ตอดาวิญญาณสิ่งเลยอ่ะตอดาวิญญาณสิ่งนักขุกะตอดาวุฑุโกมีปิรอဖြစ်တယ်ခန္ဓာဝิญญาณစိတ်နှစ်ခုကခန္ဓာဝุฑุโกมีပြီးတော့ဖြစ်တယ်စီဝဝิญญาณစိတ်နှစ်ခုကစီဝဝุฑุโกมีပြီးတော့ဖြစ်တယ်ကာယဝิญญาณစိတ်နှစ်ခုကကာယဝุฑุโกมีပြီးတော့ဖြစ်တယ်ဉာဏ်နဲ့စိတ်တွေအားလုံးဟာဘုရားဝุฑุโกมีပြီးတော့ဖြစ်တယ်ဘုံဘဝနဲ့တွေ့လိုက်မယ်ဆိုရင်အတ္တဘဝမှာဖြစ်တယ်မဟာဝိဘက်အတ
ဘုရားမမိဘဲနဲ့ဖြစ်တယ်လို့ဒီလိုသရုပ်အနေနဲ့ဒီလိုနားလဲအောင်အဲ့တော့သရုပ်အနေနဲ့နားလဲအောင်ကတော့တပည့်တော်ကကျန်ကိုဆက်ပြီးတော့ဒါလေးလာရမယ်ပေါ့အဲ့ဒါကိုလေးလာပြီးတော့မှတ်သားမှပို့ပြီးတော့ရှင်းအောင်အခုကအပ္ပိုင်းလုပ်ပြီးတော့ကြားနားလဲဖို့အပ္ပိုင်းလုပ်ပြီးတော့ကြားတယ်။ဒါမှကြားလို့ရှိရင် အရေးကြီးတဲ့အာယုံပိုင်းကိုထပ်ပြီးစိတ်နဲ့အာယုံဒီပိုင်းကပို့ပြီးတော့အရေးကြီးလာတယ်အခုဒီကနေ့ဝဋ်ထုယုံဆိုတာစကုဝဋ်ထုလေးကိုမိပြီးတော့စကုဝဉ္ဇဉ်စိတ်ဖြစ်တယ်ဆိုတာစကုဝဋ်ထုလေးကစကုဝဉ္ဇဉ်စိတ်ကိုပဋ္ဌာန်းနဲ့ပြောမယ်ဆိုရင်ပုရိသတ္တပစ္စယောဆိုတဲ့တတ္တိနဲ့ခြေစပ်ဒိဋ္ဌယပစ္စယောဆိုတဲ့တတ္တိနဲ့ခြေစပ်သူစွမ်းရည်တတ္တိကလေးရှင် ဒီစိတ်ဟာအကြောင်းဝင်ဖြစ်လာတာမဟုတ်ဘူးသူ့ရဲ့အထောက်ပံ့အကြောင်းတရားတွေရှိတယ်ဥရိဇာဏပစ္စယောနေတရာပစ္စယောအဋ္ဌိပစ္စယောအဝိဇ္ဇာပစ္စယောအဲ့ဒီတတ္တိနဲ့ခြေစပ်ပြီးတာနော်ချုပ်တင်ပြီးတော့ဖြစ်နေတဲ့စကုပ္ပတာရာဝတ္ထုယုံလေးကိုမှီပြီးတော့စကုဝိညာဉ်စိတ်ကလေးကပေါ်ရတာသူနဲ့ပြိုင်လို့ဖြစ်တာမဟုတ်ဘူးစကုဝတ္ထုစိတ်လေးကချုပ်တင်ပြီးတော့ဖြစ်လာတာချုပ်တင်
ကိုမိတာမဟုတ်ဘူးခုနကသဘောပေါက်လို့ရကစက္ခုဝတ္ထုသောတာဝတ္ထုကာနဝတ္ထုဇီဝဝတ္ထုကာယဝတ္ထုတွေဟာဘယ်သူကတွေထုတ်လုပ်ပေးနေတာလဲဆိုကံကထုတ်လုပ်ပေးနေတာလို့မှတ်ခရိယဝတ္ထုကိုဘယ်သူကထုတ်လုပ်ပေးနေတာလဲဆိုကံကထုတ်လုပ်ပေးနေတာကမ္မဇယုတ်တွေအဲ့ဒီကမ္မဇယုတ်တွေဆိုတာအများအသေးဖြစ်နေတာလို့မှတ်စက္ကမလအတိတ်အတိတ်ဖြစ်နေတာ အဲ့ဒီအသည့်တွေဖြစ်နေတယ်မြောင်များစွာသောဝတ္ထုယုတ်တွေထဲမှာဓာယုတ်ဖြစ်တာတွေလည်းရှိတယ်ကြိုတင်ဖြစ်နေတာတွေလည်းရှိတယ်နောက်ကြပြီးတော့မှဖြစ်တာလည်းရှိတယ်အဲ့ဒီထဲမှာကြိုတင်ဖြစ်တာကမိတာဖြစ်သွားကြောင့်ပုရိသတာဖြစ်စေရောဒီလိုပြောတာမိယာအနေနဲ့ကျေးဇူးပြုလို့နေတရာဖြစ်စေရောရှိနေတဲ့ကျေးဇူးပြုလို့အဋ္ဌိဖြစ်စေရောမကင်းွားရင်ကျေးဇူးပြုလို့အဝိရဒဖြစ်စေရောဟောဒီတတ
예시간이 이 예시고 라비로 보나래 신 아용이잖아. 아라마나 비시오. 에리 아라마나 비시오가 내베 두사디 무이파래 체인이 체친이 두가 디세케만 보나라마 우세구 인제가 루바용고 미엔에서 체친이 미엔나마고 루바용리가 배체인가 무이파라이다롱으로서 예시네 세쿠 바다라네 루바용리 송라이데 체인하 에리 체인마 아디다공원피데 체인이네 와가이데 อดีตบวญสิทธิ์นี้อุบัติได้เฉยเนี่ยตั้วไก่ได้สอสักขุวิญญ์สิทธิ์ก็ไม่ผิดหน่ายได้อะไรเฉยอายุนี้เนี่ยญัสสีเนี่ยส่งไล่ได้เฉยมาอายุนี้มวยพวาไปอยู่ดิรู้มั้ยอ่ะเนาะรูปายุนี้มวยพวาไล่ไปอสินอายุนี้มวยพวาไล่ไปมวยพวาไปยินตัวบวญก็บวญอดีตบวญสิทธิ์ตะคู่หนองตั้วมั้ยบวญก็สรณะสิทธิ์ตะคู่หนองตั้วมั้ยนอกบวญกูปิเสยละตะคู่หนองตั้วมั้ยถ้าอเนซุอเนซุ ပြီးပြီဆိုတဲ့အခါကျတော့မှပစ္စရဏဝိသန်စိတ်ဖြစ်တယ်ဖြစ်ပြီးတော့မှစကုဝိညာဉ်စိတ်ကအဲ့ဒီကိုအာယုံပြုရတာဖြစ်သောကြောင့်သူမဖြစ်နေခင်ကကြိုတင်ဖြစ်နေတာဖြစ်သောကြောင့်အဲ့ဒီအာရမဏပစ္စယောဟာလည်းပဲကုရိစာတာအာရမဏပစ္စယောဖြစ်တယ်
จุดเดียวนี้ก็ဖြစ်နေတယ်အာယုံကိုအာယုံပြုရပြီးတော့အဲ့ဒီအဆင်းအာယုံလေးမပြောက်ွယ်ခင်အာယုံပြုရဖြစ်တော့ကြောင့်အဋ္ဌိပစ္စယောရှိနေတော့ကျေတုပြုရဖြစ်တော့ကြောင့်အဋ္ဌိပစ္စယောမပြောက်ွယ်ခင်ကျေတုပြုရဖြစ်တော့ကြောင့်အဝိကတပစ္စယောဟောပဋ္ဌာန်းပစ္စည်းတွေဒီလိုဆက်သွယ်နေတာเนาะအဲ့တော့အကြောင်းအကျိုးဆက်သွယ်မှုဆိုတာအလုံးပဲစမ်းကြည့်တယ်ဒါတွေကတကယ်ကြည့်မယ်ဆိုလို့ရှိရ
Alon tibo kete sara. Lune niti kan duga palu mati. Siwa siara jidwara jika nama dia silene. Hello, maji dia wa siara ina jaula. Jaula mi siara di jika penepi siyo ne penepi neto mi. Siara yang ham tibo de. Siara ne. Nino aji lo di lai me lo teno di lo me ra. Ha nina indi ya lo je me ma nakam ui penepi siyo. Duri ma elu mongla. Ebeta niwe me lo di je ma di. เออคุณทีเดียร์เนี่ยเลยเห็นแต่หน้ามาเพียงแต่สอนนี่เดียร์เลยตัวตีละตีมือปารุมาตีเลยสอนนั่นเนี่ยเออคุณเนี่ยนี่ดีหรอมาตีอะไรมีอะไรไหมถ้าอย่างตีอย่างจูซ่าจะไม่รู้ที่รู้เปล่าเออเสียชีพผมเนี่ยปัจจัยนี้เนาะดีกว่าอายุชาวบ้านเนี่ยอายุชาวบ้านเนี่ยที่อาจจะรับที่รับเยอะไหม คุณว่าเราชาวบ้านเนี่ยวุ่นวายชาวบ้านเจ้าเป็นทัพพีรศิลป์เนี่ยอายุเนี่ยสี่เนี่ยรู้รู้รู้เดียวสี่เนี่ยต้องสมเจตีอ่ะปารีชีเดเนี่ยส่วนตัวอภิรมาลีลาบุญเนี่ยพวกคนนี้พูดอารามนาเต็งงานเนี่ยเกษตรเต็งงานนักขุดด้วยแค่ปีอ่ะเที่ยวเดียวก็พอเนี่ยเต็มเดียวว่ะเดียวสระเที่ยวก็สาวกุพันธุ์ยาน แต่โอกาสเอาผ่านไปยาได้ไปก็เอาผ่านไปนั่นแหละก็แล้วอย่างนู้นอพยพเร็วแต่ดีได้ไปนั่นแหละโอ้ดีกับท้าบีร์ฮอร์รัชไปเลยแต่อย่างนี้เช่นกันเราจะไปได้ดีเพราะเราจะสามารถจะรู้กันได้สิ่งที่ยากมีวิธีตานาบาปเช่นเราเลยนอนที่โบแค่ที่เดียวจะนอนเล่นได้เดียวเช่นเดียวคนนี้เล่นยังไงไม่ได้ยังไงเที่ยงเลยก็นี่ก็ที่สี่เอา เช่นเดียวกับอาทุนนายจ้าบาสิกงเดีย